ကိုကုကဝတ်မုံရွှေကြီးနဲ့တူတဲ့ဆိုပြီးတော့ခံယူထားတဲ့ဆိုတဲ့နေနွယ်စင်လင်မင်္ဂလာပါပရိသတ်ကြီးရေကိုအားပေးတဲ့နုပညာရှင်နဲ့ရုပ်ရည်ချင်းစင်တူတာကတော့တချို့တွေကပြောစရာကောင်းတယ်လို့မှတ်ယူကြပါတယ်ဒီရက်ပိုင်းမှာတော့နာမည်ကြီးမင်းသမီးဝတ်မုံရွှေကြီးနဲ့တူတဲ့ဆိုပြီးတော့နာမည်ကြီးလာသူတယောက်ရှိပါတယ်သူရဲ့နာမည်ကတော့နေနွယ်စင်လင်းဖြစ်ပြီးတော့တရုတ်ဆောင်အေဂျင့်မောင်နဲ့အတူ Date with me အစီအစဉ်ကနေနာမည်ကြီးလာခဲ့တာဖြစ်ပါတယ်။ Date with me အစီအစဉ်ကမြန်မာနိုင်ငံမှာတော့အကြီးစုနှုံများတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်။ဒီအစီအစဉ်ကအောင်ရဲလင်းကနေစပြီးတော့ဟိဝရန်အထိပြဿနာတွေမကြာခဏဖြစ်လေရှိခဲ့ပေမယ့်နောက်ဆုံးတစ်ခုဖြစ်တဲ့အေဂျင့်မောင်နဲ့ဒေယာမဲ့အစီအစဉ်မှာတော့အေးအေးဆေးဆေးနဲ့ပြီးဆုံးသွားခဲ့ပါတယ်။အေးချမ်းမောင်နဲ့အတူတူရှောက်လဲကြရင်းနဲ့သမားရဲ့မျက်နာကဝတ်မုံရွှေကြီးနဲ့တူတယ်လို့သတိထားမိလာကြပါတယ်။ကွန်မန်တချို့မှနီနွယ်စင်လင်းကိုဝတ်မုံရွှေကြီးနဲ့တူတယ်ဆိုပြီးတော့ပြောလာခဲ့ကြသလိုတချို့ကလည်းဝတ်မုံရွှေကြီးနဲ့ပိုးချပြူခင်တို့နှစ်ယောက်ပေါင်းထားတဲ့မျက်နာဆိုပြီးတော့သူတို့ရဲ့အမြင်တွေကိုဝေမျှလာခဲ့ကြပါတယ်။နီနွယ်စင်လင်းကတော့အရင်ကလေးကသူ့ကိုယ်သူဝတ်မုံရွှေကြီးနဲ့ရုပ်ချင်းဆင်တယ်လို့သတိထားမိပြီးသားဖြစ်ပါတယ်။အခုတော့လူအများကသူ့ကိုဝတ်မုံရွှေကြီးနဲ့ရုပ်ရည်ချင်းစင်ကြောင်းပြောလာပြီးဖြစ်တာကြောင့်ပို့ပြီးတော့ဝမ်းသာသွားတယ်လို့လည်းဆိုလာခဲ့ပါတယ်။နေနွယ်စင်လင်းကလည်းဝတ်မုံရွှေကြီးရဲ့ပရိသတ်တယောက်ပါဝတ်မုံရွှေကြီးကိုအားကြတာကြောင့်အခုလဲတရုတ်ဆောင်တင်တန်းတွေတက်နေပါတယ်။မော်ရဲတင်တန်းတွေလည်းတက်ရောက်နေပြီးတော့ဖိုတိုဘော်ဒီတယောက်အနေနဲ့လောက်ကိုင်းနေသူလည်းဖြစ်ပါတယ်။နေနွယ်စင်လင်းကရုပ်ရည်လည်းချောမောလာပါတာကြောင့်သူ့ကိုတရုတ်ဆောင်လုပ်ဖို့အတွက်တိုက်တွန်းသူတွေလည်းရှိနေပါတယ်။တချို့ကတော့နေနွယ်စင်လင်းကိုဝတ်မုံရွှေကြီးနဲ့တူတယ်လို့မထင်ကြပါဘူးဝတ်မုံရွှေကြီးနဲ့မတူတူအောင်လို့စကားပြောတဲ့ပုံစံကိုပြောင်းလဲထားတယ်လို့တောင်ထင်နေကြသူတွေလည်းရှိပါတယ်နေနွယ်စင်လင်းကတော့အခုဆိုရင်သူ့ကိုဝတ်မုံရွှေကြီးနဲ့တူတယ်လို့ပြောတဲ့သူတွေများလာတာကြောင့်ပို့ပြီးတော့တာဝန်ကြီးသွားပြီလို့ဆိုလာပါတယ်ဝတ်မုံရွှေကြီးနဲ့ရုပ်ရည်ချင်းစင်တူယုံနဲ့သူ့အတွက်အပြောဆိုတွေပါဆင်ခြင်ရတော့မှဖြစ်ပြီးတော့သူသဘောချတဲ့မင်းသမီးသူ့ကြောင့်အပြောမခံရအောင်နေထိုင်သွားမှဖြစ်တယ်လို့လည်းပြောလာခဲ့ပါတယ်ဝတ်မုံရွှေကြီးကနာမည်ကြီးမင်းသမီးဖြစ်တာကြောင့်သူနဲ့ရုပ်ရည်ချင်းစင်တူခြင်းတဲ့သူတွေများပြားလာပါတယ်ဆိုရှယ်မီဒီယာတွေပေါ်မှာတော့သူနဲ့စင်တူတဲ့မိန်းကလေးတွေမကြာခဏပေါ်ထွက်လာတတ်ပါတယ်နေနွယ်စင်လင်းကိုတော့ဝတ်မုံရွှေကြီးနဲ့တူတယ်ဆိုပြီးတော့သူ့ရဲ့ပုံရိပ်နဲ့နာမည်ကြီးအောင်မလုပ်စေလို့ပဲကိုပိုင်ရည်ချင်းနဲ့သာစူးစမ်းစေခြင်းကြပါတယ်။အီချမ်းမောင်နဲ့အတူ Date with me အစီအစဉ်ကနေနာမည်ကြီးလာပြီးနောက်မှာတော့သူ့အတွက်နုပညာလမ်းကြောင်းတွေလည်းပေါ်ပေါက်လာတော့မှာပါ။အီချမ်းမောင်ကတော့နိုင်ပိုင်းနေတဲ့သူဖြစ်ပြီးတော့အီချမ်းမောင်ကတော့ဂုံးပိုခိုင်းတဲ့နေနွယ်စင်လင်းအပေါ်ပြိသက်တချို့ကတော့သဘောမချခဲ့ကြပါဘူး။နေနွယ်စင်လင်းကအေးချမ်းမောင်ကိုအသားယူလို့စိတ်မရှိဘူးဆိုပေမဲ့လည်းဂုံးပိုးခိုင်းတာကြောင့်အေးချမ်းမောင်ရဲ့ပရိသတ်တွေကကုန်ပါပြီဆိုပြီးတော့မှနှမျောနေကြပါသေးတယ်။နေနွယ်စင်လင်းကအများပြောသလိုပဲဝတ်မုံရှိရင်နဲ့တကယ်တူနေလားဆိုတာပရိသတ်ကြီးရဲ့အမြင်လေးကိုလည်းကွန်မန့်မှာဖြေကြားပေးခဲ့ပါအောင်နော်။